မင်္ဂလာပါတို့ချမကြီးကနေကြိုဆိုပါရယ်ဒီနေ့စီချိုသွေးချိုနံမနစ်သမားတွေအသုံးများတဲ့မက်ဖော်မင်ဆေးအကြောင်းကိုနည်းနည်းလေးပြောပြပါမယ်မက်ဖော်မင်ဆေးကိုဘာကြောင့်ဗီတာမင် B12 နဲ့အတူတွဲသုံးသင့်တယ်လဲဆိုတာကိုရှင်းပြပေးပါမယ်စီချိုသွေးချိုမက်ဖော်မင်ကိုပေါ့နော်စီချိုသွေးချိုအတွက်စီချိုသွေးချိုနံမနစ်သမားတွေအတွက်သုံးတဲ့ဆေးဖြစ်တော့အဖြစ်နဲ့လူတော်တော်များများသိပါတယ်တချို့မက်ဖော်မင်ကိုတခြားယောဂမှာလဲကုတဲ့နေရာမှာလဲသုံးပါတယ် PCOS လို့ခေါ်တဲ့ယောဂသူက Polycystic Ovary Syndrome လို့ခေါ်တဲ့ PCOS ယောဂဒီယောဂကဘာလဲဆိုလို့ရှိရင်ရာသီသွေးမမှန်တာတွေချို့မျိုးသမီးတွေမှာအမွေးအမြင့်တွေများအမွေးအမြင့်များတာတွေလိုရာထပ်ပိုးပြီးပေါ့နော်ပြီးရင်ဝတ်ချံပေါက်တာတွေဒီထက်ဆိုးတာတော့ကလေးမရနိုင်တဲ့အခြေအနေတွေမှာလည်းဖြစ်တတ်ပါတယ်ဒီယောဂကိုမက်ဖော်မင်နဲ့လည်းကုသပေးပါတယ်ဗီတာမင် B12 ကကျမတို့ခန္ဓာကိုယ်မှာဘာကြောင့်လိုအပ်တယ်လဲဆိုလို့ရှိရင် B12 ကကျမတို့ခန္ဓာကိုယ်ကနေပြီးတော့ B12 ကိုထုတ်လို့မှုမပေးပါဘူး B12 ကိုရဖို့အတွက်အပင်ကနေတဆင့်အစာအသောက်ကနေတဆင့်ကျမတို့ B12 ကိုယူရပါတယ်သူတို့အသားငါးတွေသံငါးဥတွေနှုတ်တွေမှာဗီတာမင် B12 ကိုယူရပါတယ်ဗီတာမင်အစာအသောက်တွေကနေပြီးတော့ကျမတို့ရဲ့အစာအိမ်လမ်းကြောင်းကိုရောက်ရှိလာတဲ့အခါမှာဆိုလို့ရှိရင်ဖိုင်လမ်းကြောင်းအစာအိမ်လမ်းကြောင်းရဲ့ဥသိမ်းပေါ့နော်ဥသိမ်းလို့ခေါ်တယ်ထင်တယ်မြန်မာလိုalien သူကနေတဆင့်သူကနေတဆင့်ဘယ်လိုမြန်မာလိုကျတော့ဥသိမ်းလို့ခေါ်တာတော့မသိဘူးသိရလို့ရှိရင်အောက်မှာ comment မှာရေးထားပေးပါကျေးဇူးတင်ပါတယ်သူအဲဒီကနေပြီးတော့တဆင့်ခန္ဓာကိုယ်ထဲကိုဗီတာမင် B12 တွေကဗီတာမင် B12 တွေကသွားပါတယ်မက်ဖော်မင်ကဒီမှာဘယ်လိုအလုပ်လုပ်လဲဆိုလို့ရှိရင်မက်ဖော်မင်ကB12 တွေခန္ဓာကိုယ်ထဲကိုသွားတဲ့နေရာမှာသူကပိတ်ပြီးလိုက်တယ်အလွယ်ဆုံးပြောရမယ်ဆိုလို့ရှိရင်ပေါ့နော်သူကပိတ်ပြီးလိုက်တဲ့အတွက်ကြောင့်မို့ကျမတို့က B12 ကိုလိုသလောက်မရတော့ပါဘူးဗီတာမင်B12 အလုံးလောက်မရတဲ့အတွက်အချိန်မရတဲ့အတွက်ကြောင့်မို့ကျမတို့ကဗီတာမင် B12 အားနည်းတဲ့ယောဂဗီတာမင် B12 နည်းတဲ့အားနည်းတဲ့ယောဂကိုရစေပါတယ်ဗီတာမင် B12 အားနည်းတဲ့အခါမှာဆိုလို့ရှိရင် B12 အားနည်းမယ်ဆိုလို့ရှိရင်ဘာတွေဖြစ်မလဲဆိုလို့ရှိရင်သွေးအားနည်းတာတွေသွေးအားနည်းမယ်ပြီးလို့ရှိရင်အာရုံကျော်အားနည်းမယ်โอเคဗီတာမင် B12 အားနည်းမယ်ဆိုလို့ရှိရင်သွေးအားနည်းမယ်အာရုံကျော်အားနည်းတာတွေဖြစ်စေတယ်သွေးအားနည်းတဲ့အခါမှာဆိုလို့ရှိရင်မူးတာတွေအားနည်းတာတွေအစာစားခြင်းစိတ်အစာစားခြင်းစိတ်မရှိတာတွေကိုအစာစားခြင်းတွေမရှိတာတွေဖြစ်စေတတ်ပြီးတော့အာယုံကြောင့်အားနည်းမဲ့ဆိုလို့ရှိရင်စိတ်အားငယ်တာတွေစိတ်ဖြစ်စီစိတ်ဖြစ်စီတာတွေကိုဖြစ်စီပြီးတော့အဆိုးဒီထက်ဆိုးပါတဲ့အခြေအနေရောက်မယ်ဆိုလို့ရှိရင်တော့ dementia လို့ခေါ်တယ် dementia လို့ခေါ်တဲ့လူကြီးပိုင်းမှာအဖြစ်များတဲ့မေ့တတ်တဲ့ယောဂါထီကိုဖြစ်စီနိုင်ပါတယ်ဒါကြောင့်မို့ဗီတာမင် B12 ကကျမတို့အတွက်ကျမတို့ခန္ဓာကိုယ်အတွက်အရန်ကိုအရေးကြီးပါတယ်မြမပြည်မှာစီချိုတီချိုနံမနစ်သမားတွေဗန်ဖော်မင်သုံးတဲ့လူတွေအတော်များပါတယ်သူတို့ကိုသူတို့တီးဖို့အတွက်ဒီ
ဒီဗီဒီယိုကြည့်ပြီးရင်ထပ်ပြီးတော့ share ပေးပါ ဆရာဝန်တွေကတခါတလေမှလူနာတွေအများကြီးကိုချီးရတဲ့အတွက်ကြောင့်မို့လူနာတွေရဲ့အသေးစိတ်ကိုသူတို့တွေကပြောပြဖို့အတွက်တခါလေးမေ့သွားကြပါတယ်အဲဒါကြောင့်မို့လူကိုကသိမယ်ဆိုလို့ရှိရင်ဆရာဝန်ကိုသွားပြီးတော့တိုင်ပင်ပါဆရာဝန်ကနေပြီးတော့ဆရာဝန်ကဆရာဝန်အခုအညီနဲ့တစ်နှစ်ကိုအနည်းဆုံးတစ်ခါလောက်ဗီတာမင် B12 ကိုစစ်ဆေးပါအဲကျေးဇူးတင်ပါတယ်